အားလုံးမင်္ဂလာပါကျွန်တော်သုတ္တဆန်ပါဖယောင်းနိုင်ကိုဂံမီရပညာရဲ့တော်တော်များများမှာထဲ့သွင်းအသုံးပြုတတ်ကြပါတယ်ဒါပေမဲ့ဘာကြောင့်အသုံးပြုရတယ်ဆိုတာ ਨੇ အယူဆအကိုတော့သိသူနည်းမဲ့ထင်ပါတယ်ဒီတော့အဲ့ဒီအကြောင်းကိုဘုဒ္ဓတအဖြစ်ပြောပြခြင်းပါတယ်ဒီလိုပြောပြတဲ့နေရာမှာလိုရင်းတွေလောက်ကိုပဲကျွန်တော်ပြောပြပြရစီမလိုအဖက်နဲ့အခြေအနေတအားမရှိခြင်းလို့ပါ ကျေတော့ဖျောင်းနိုင်ဟာဂမ်မီရာအလိုအ aph င့်မိဒတ်ကိုကိုစားပြူပါတယ်။ကမာဦးကလေးကလူတွေတီထားခဲ့တာကမိဟာပုံနွေးစေတဲ့အလင်းဒတ်ကိုပေးတယ်။အစားအစာတွေကိုချက်ပြုတ်နိုင်တယ်လို့တီထားခဲ့ကြတာပါ။နောက်ပိုင်းမှာတော့မိဟာအမောင်ဒတ်ကိုကာွယ်ပေးတယ်။အအေးဒဏ်ကိုကာွယ်ပေးတယ်။တတိဆန်တွေရဲ့ဘီးရန်ကနေကာွယ်ပေးတယ်လို့နားလည်လာကြပါတယ်။ ကာဂိုကာမီရာအယူဆနဲ့ကကွယ်ပြတဲ့တကိုးဆွမ်းအင်းနဲ့ညင်နိုင်ဆွမ်းကိုကိုစားပြုတဲ့ဓာတ်လိုယုံကြည်ထားကြပါလေ။မီးဟာတလောကလုံးရဲ့အချောက်ချာဖြစ်တဲ့နေမင်းနဲ့တဘာဝချင်းတူညီနေတဲ့အတွက်မီးကိုထွတ်မြက်ထားကြပါရဲ့။မီးလောင်လိုက်လို့ထွက်ပေါ်လာတဲ့အခုံးငွေတွေဟာလည်းစကြဝဠာတစ်ခုလုံးအထိပြန့်နှံ့သွားစေတယ်လို့လည်းယူဆထားကြပါပဲ။ဥပမာစူတောင်းတစ်ခုကိုကောင်းကင်ဘုံစီရောက်စေဖို့အတွက်အကောင်ဆုံးပေးဖို့နီးဟာ အဲဒီစူတောင်းစာရွက်ကိုမီးရှို့လိုက်ချင်းပါပဲပြီးတော့ဂမ်ဘီတာပညာမှာဖျောင်းနိုင်ကိုအတုံးပြုရောမဲ့ဆိုရင်အချက်သုံးချက်ကိုသတိပြုရပါမယ်အဲ့ဒါတွေကတော့နံပါတ်၁ဖျောင်းနိုင်ရဲ့အကြောင်းနံပါတ်၂ဖျောင်းနိုင်ရဲ့ပုံတရံနံပါတ်၃ဖျောင်းနိုင်အရွယ်စားဆိုပြီးတော့ဖြစ်ပါတယ်အဲ့ဒီမှာအကြောင်းကလူတယောက်ရဲ့ရည်ရွယ်ချက်နဲ့စံနှုန်းကိုကိုစားပြုပါတယ်ပုံတရံကတော့လူတယောက်ရဲ့ရည်မှန်းချက်နဲ့ ဦးဒီချက်ကိုကိုစားပြပါအရွယ်စားကတော့အောင်မြင်ခြင်းနဲ့အောင်မြင်စေတတ်တဲ့ကာလကိုကိုစားပြတယ်လို့ဆိုပါတယ်ဒီအယူဆတွေကအနောက်တိုင်းရဲ့အယူဆတွေဖြစ်နေတဲ့အတွက်နည်းနည်းပို့ပြီးတော့နားလည်အောင်ထပ်မှတ်ပြီးတော့ကျွန်တော်ရှင်းပြပေးပါဦးမယ်အយ៉ាងဆိုတဲ့နေရာမှာအយ៉ាងပေါင်းများစွာရှိနေပြီမယ့်အခြေခံအយ៉ាងအဖြစ်စုစုပေါင်း၁၂မျိုးသာရှိပါတယ်အဲ့ဒီ၁၂မျိုးမှလည်းမူလ9យ៉ាងနဲ့တီကြား ငါးយ៉ាងဆိုပြီးတော့ထပ်မံခွဲခြားထားပါသေးတယ်။မူလ5យ៉ាងဆိုတာကတော့အလင်းတည်းမှပေါဝင်တဲ့အយ៉ាង5မျိုးဖြစ်တဲ့အနီ၊လိမ့်မော်၊အဝါ၊အစိမ်း၊အပြာ၊မဲနဲ့ခရမ်းဆိုတဲ့အយ៉ាងတွေကိုပြောတာပါ။တိကြား5យ៉ាងဆိုတာကတော့အနက်၊အဖြူ၊မီးခိုး၊ပန်းရောင်နဲ့အညိုကိုပြောတာပါ။ဒါကအခြေခံ7យ៉ាងပါ။တခြားအយ៉ាងတွေလည်းများစွာရှိပါသေးတယ်။ဥပမာအဖြစ်ရွှေရောင်၊ငွေရောင်၊စ aphire ပေါ့။ ဒီတော့အယောင်တွေအကြောင်းနည်းနည်းပြောပြထားခြင်းပါလေအနီရောင်ဟာရဲဆွမ်းတက်သည့်ဘဝရှင်တန်မှုတက်မတ်မှုခွန်အားတကူးစွန်းအင်နဲ့မြန်ဆန်တဲ့အကျိုးတရားမှုကိုကိုစားပြုပါတယ်ပန်းရောင်ဟာချစ်ခြင်းမေတ္တာခင်မင်ရင်းနှီးမှုအပေါင်းအသင်းနဲ့စိတ်ငြိမ်းချမ်းစေမှုကိုကိုစားပြုပါတယ်လိမ္မော်ရောင်ဟာလှုပ်ရှားမှုစွဲဆောင်မှုအယောင်အဝယ်နဲ့လူယာဆန္နာတွေကိုဖိတ်ခေါ်တန်းခြင်းတွေအတွက် ကိုစားပြပါရယ်အောင်အောင်ကတော့လူမှုဆက်ဆံရေးစွဲငင်ခြင်းထင်ရှားစေခြင်းသွေးဆောင်ခြင်းဆိုတဲ့ကိစ္စတွေမှာအသုံးပြပါရယ်အစိုင်းအောင်ဟာအချစ်မွေးဖွားခြင်းငွေကြေးကံကောင်းခြင်းစံမာရေးကိုရေးကိုယ်တာရည်မှန်းချက်တွေကိုကိုစားပြပါရယ်အပြာအောင်ဟာတီရင်ဖန်တီးမှုငြိမ့်ချမ်းရေးတည်ငြိမ်အေးချမ်းမှုတွေကိုကိုစားပြပါရယ်မင်းနယ်အောင်ဟာဉာဏ်ပညာ မိမိကိုကိုတည်မြဲနားလည်ခြင်းနဲ့အဘိညာဉ်စွမ်းရည်တွေကိုကိုစားပြပါတယ်ခရမ်းရောင်ဟာတကူဩဇာကြီးမှန်းခြင်းဝိညာဉ်ရေးရနဲတင်းမာမှုအားပြိုင်မှုတွေကိုကိုစားပြပါတယ်အနက်ရောင်ဟာကာကွယ်ခြင်းအစိုးတွေကိုဖယ်ရှားဖို့နဲဖိတ်ခေါ်ဖို့အတွက်ကိုစားပြပါတယ်အညိုရောင်ဟာတီတက်ခိုင်မြဲမှုအခြေခံတင် जा မှုတဘာဝထုံနှံဆင်လာနဲမတင်မကြကိစ္စတွေကိုကိုစားပြပါတယ်အဖြူရောင်ဟာ တဘာဝအရာအတခုလို့အယူရှိတဲ့အတွက်ကြောင့်ကိစ္စရဲ့အတိုင်းမှာအတုံးပြူနိုင်ပါတယ်။ရွှေရောင်ကတော့ကြွေဝါမှုဆွဲဆောင်မှုစီးစိန်တဲ့တိုးတက်မှုတွေကိုကိုစားပြူပါတယ်။ငွေရောင်ကတော့မျှတာမှုတာဟာသာတာကြားမှုနဲ့တင်ကြားမှုတွေကိုကိုစားပြူပါတယ်။ဒီတော့အရာတို့ရဲ့တဘာဝနဲ့မိမိစန္ဒကိုက်ညီအောင်ချိန်ညှိပြီးမှဖျောင်းနိုင်တွေကိုအတုံးပြူပေးမယ်ဆိုရင်မိမိအတွက်ပုံမှုအောင်မြင်တဲ့အကျိုးကျေးဇူးကိုဖြစ်ထွန်းစေမယ်လို့ဆိုပါတယ်။ဥပမာ ငွေဝင်ခြင်းရင်အစိမ့်အောင်ဖျောင်းနိုင်ကိုရွေးချယ်အသုံးပြုခြင်းမျိုးပေါ့ပြီးတော့ဖျောင်းနိုင်ရဲ့ပုံတရံကလည်းအနောက်တိုင်းမူအရရွေးချယ်အသုံးပြုတတ်ကြပါသေးတယ်ကျွန်တော်တို့မြန်မာမှာတော့ဖျောင်းနိုင်ဆိုရင်ပုံစံတစ်မျိုးတည်းလောက်ပဲအတွေ့များပါတယ်အနောက်တိုင်းမှာတော့ဖျောင်းနိုင်ဟာဂမ်မီရာပညာလိုအားဖြင့်အမျိုးမျိုးရှိတတ်ပါတယ်ဒီမှာတော့အသေးစိတ်ကျွန်တော်မရှင်းပြတော့ပါဘူးဘဝတုဒရရအောင်လို့ပဲကျွန်တော်အကျဉ်းအားဖြင့်ရှင်းပြပေးပါမယ်အကြေကိုကျွန်တော်တင်တဲ့မှာဆက်လက်တင်ယူနိုင်ပါတယ်ဆိုကြပါစို့ ကြောင်ပုံစံဖျောင်းနိုင်တွေဟာလူတယောက်ရဲ့ကံကိုပြောင်းလဲပြီရမှာအသုံးပြုတတ်ကြပါတယ်။အဲဒီမှာမှာအယောင်အဖြစ်အချိုးပေးဟာကွာခြားသွားနိုင်ပါတယ်။ဥပမာကြောင်နဲ့ပုံစံဖျောင်းနိုင်ဟာမကောင်းတဲ့ကံကိုကောင်းတဲ့ကံဖြစ်လာအောင်တနည်းအားဖြင့်ကံဆိုးနေမှုတွေကိုကောင်းတဲ့ကံဖြစ်လာအောင်ပြုပြင်ပြောင်းလဲရမှာအသုံးပြုနိုင်သလိုကောင်းနေတဲ့ကံတွေကိုလည်းအဆိုးဘက်ကိုဥတည်သွားအောင်ဖန်တီးနိုင်တဲ့အစွမ်းရှိတယ်လို့ဆိုပါတယ်။ကြောင်အစိမ်းရောင်ကတော့လောင်ကစားနဲ့ မူကံက so ေ name, ja en, ee, anyway, e ာင်းစီပိုးတို့အတွက်အုံပြူနိုင်ပါတယ်။ကြောင်အီကတော့အချင်းကံအိန်ောင်ရီကံတွေအတွက်အုံပြူနိုင်တယ်လို့ဆိုပါရယ်။ပြီးတော့လူပုံစံဖျောင်းနယ်တွေလည်းရှိတတ်ကြပါရယ်။လူဆိုတဲ့နေရာမှာလူယောက်ျားပုံနဲ့လူမိန်းမပုံတွေကိုပြောတာပါ။ဒီဖျောင်းနယ်တွေကတော့လူတရယောက်ကိုကိုးစားပြူပြီးလူအပ်တလို့အုံပြူတတ်ကြပါရယ်။အဲ့ဒီမှာမှအကြောင်းအဖျင့်အနီဆိုရင်အိန်ောင်ရီတက်မှတ်မှုစိတ်အားထက်သန်မှုတွေမှာအုံပြူတတ်ကြပါရယ်။ ဗျာအောင်ဆိုရင်တော့ချစ်ကြည်ရေးခင်မင်ရင်းနှီးမှုတွေမှာအသုံးပြတတ်ကြပါတယ်လက်ထပ်မှုကျမ်းမာရေးကုသမှုတွေမှာတော့အသိအယောင်ကိုအသုံးပြတတ်ကြပြီးတော့အတွေးစိုးတွေကိုဖယ်ထုတ်ဖို့ကိစ္စတွေမှာတော့အနည်းယောင်ကိုအသုံးပြတတ်ကြပါတယ်အဖြူအောင်ကတော့ကောင်းချီးမင်္ဂလာအတွက်အသုံးပြတာများပါတယ်ပြီးတော့ဖျောင်းနိုင်တွေကိုနှက်ယောင်ဆက်ပြီးတော့တုံးကြတဲ့ deviation ဆိုတဲ့ဖျောင်းနိုင်တွေလည်းရှိတတ်ပါတယ်အဲ့ဒါတွေကတော့ကောင်းတဲ့အခြေအနေတွေကိုစွဲဆောင်ဖို့နဲ့ မကောင်းတာတွေကိုတွုံးလန့်ပြတ်ဖို့ဆိုတော့အယူဆတွေနဲ့အသုံးများပါတယ်။တနည်းပြောရရင်ကံကောင်းစီပြီးကံဆိုးခြိတဲ့နေရာမျိုးတွေမှာအသုံးပြတတ်တာပါ။ပြီးတော့ဗရိစီလေးတွေတီထားသလိုအထုံးအဖွဲ့ပုံစံလေးတွေနဲ့ပြုလုပ်ထားတဲ့7 knot လို့ခေါ်တဲ့ဖျောက်နိုင်တွေလည်းရှိပါသေးတယ်။အဲ့ဒါတွေကိုဆန္ဒတစ်ခုပြည့်ဖို့တနည်းကိုအထုံးတစ်ခုစီထွန်ရတဲ့စနစ်တွေမှာအသုံးပြတတ်ကြပါတယ်။အသုံးပြနေတာတော့ပြောရင်အများကြီးပါပဲ။ຖ້າပါတော့နောက်ပြီး ဒါဆယ်ဝန်တေလိုခေါ်တဲ့အလျံခုနှစ်မျိုးနဲ့နေခုနှစ်မျိုး၄စာမိထုံးမှုစီမံထားတဲ့ဖျောက်နိုင်ပုံစံတွေလည်းရှိတတ်ပါသေးတယ်။အဲ့ဒါတွေကိုနေအလိုက်ဖြစ်စီအလျံအလိုက်ဖြစ်စီရည်ရွယ်ချက်အမျိုးမျိုးနဲ့နိလအမျိုးမျိုးအသုံးပြတတ်ကြပါသေးတယ်။ဒါတွေဟာကမ်မီရာအလိုအားဖြင့်တီထားတဲ့ဖျောက်နိုင်တွေရဲ့ပုံစံတချို့ကိုရှင်းပြပြလိုက်တာဖြစ်ပါတယ်။ပြီးတော့ဖျောက်နိုင်ရဲ့အရွယ်အစားဆိုတာကလည်းအရေးကြီးပါသေးတယ်။အနောက်တိုင်းရဲ့အယူအဆအရဖျောက်နိုင်လောင်ကျွမ်းမှုရဲ့ကြာချိန်ဟာအရေးပါတယ်လို့ဆိုပါတယ်။ ပူကြလေပူပြီးစွာကြီးလေလို့ယူဆတတ်ကြပါတယ်တချို့ဖျောင်းနိုင်တွေဟာနိုင်ွယ်လောက်ထွန်ပေးလိုက်ရပါတယ်တချို့ဖျောင်းနိုင်တွေကတော့တနားကြီးကြောင်းတချို့ဖျောင်းနိုင်တွေကတော့၃နိုင်ကြောင်းစဖြင့်အချိန်ကာလတတ်မှတ်ချက်ထားပြီးမိထွန်ပေးရတာမျိုးတွေလည်းရှိတတ်ပါတယ်ဒီနေရာမှာရှင်းပြဖို့ကတိတ်မလွယ် కూ တဲ့အတွက်ကျွန်တော်ခဏခြံထားပါရစေပြီးတော့ဖျောင်းနိုင်ဂမ်ဘီရာနီလန်းတွေမှာဖျောင်းနိုင်ကိုတတ်ဆိုင်ရာစံနှုန်းတွေနဲ့ကန့်ညှိရမယ် စီမွေးတုံလိုင်းတာမျိုးတပ်ဆိုင်ရာတင်ငေတာတွေရေးထွင်းတာမျိုးစတဲ့အစီမှန်တွေလဲနီလန်းအမျိုးမျိုးရှိနေတတ်ကြပါတယ်ဒါတွေကိုကျွန်တော်အရင်တင်ပေးခဲ့ပူတယ်အစီမှန်လှုပ်နှီးတွေမှာမြင်ပူးတွေ့ပူးကြလိမ့်မယ်လို့ထင်ပါတယ်နောက်ပိုင်းတွေလဲထပ်မံပြီးတော့ကျွန်တော်တင်ပေးပါဦးမယ်အဓိကကျွန်တော်ဒီနေ့ပြောချင်တာကဂံမီတဲ့ပြည်ညက်ရဲ့တွေမှာဖျောင်းနိုင်ကိုဘာကြောင့်အုံများကြတယ်လဲဆိုတဲ့အကြောင်းဖြစ်ပါတယ်ခုလောက်အထိဆိုရင်ဘာလို့အုံများကြတယ်လဲဆိုတာကို အနှဲငယ်တော့သဘောပေါက်တော့ပြီးလို့ထင်ပါရဲ့ဒီတော့အနှစ်ချုပ်အားဖြင့်ဖယောက်နိုင်တွေဟာမိကျက်ဖြစ်တယ်အမောင်းခွင်းပြီးအလင်းဆောင်တယ်အကြောက်တရားကိုဖြိုခွင်းပြီးတော့မှတတ္တိတွေကိုဖြစ်ပေါ်လာစေတယ်အကာအွယ်ပေးတယ်စာနာတွေကိုကောင်းငင်ဘုံနဲ့ချိတ်ဆက်ပေးတယ်လို့ယူဆထားရင်ပဲပြည့်စုံတော့ပြီးလို့ထင်ပါရဲ့နားမလည်သေးရင်တော့အဆကဏ္ဍဤဤစီစီပြန်ပြီးတော့နားထောင်ပေးစီလိုပါပဲနားလည်သွားရင်တော့ဂံမီရပညာဝါဒနာရှင်တွေတို့အဖိုးမပြတ်နိုင်တဲ့ သိပညာတခုရရှိသွားလိမ့်မယ်လို့မျှော်လင့်ပါတယ်။တချို့အချက်တွေကထည့်ရှင်းပြဖို့အသင့်မပြည့်တဲ့အတွက်ကြွတော့တင်တဲ့မှာဒါတင်ပေးပါတယ်။ဒါကြောင့်မပဝင်တဲ့အချက်တချို့အတွက်နားလည်ပေးနိုင်မယ်လို့မျှော်လင့်ပါတယ်။ဒီနေရာမှာရုံးသင်ကြားတခုနဲ့ငွေဝင်နေတဲ့ဖျောက်နိုင်အစီအမံတခုကိုလက်ဆောင်ပေးနေပါတယ်။ဖျောက်နိုင်အစိံရံကိုသုံးပါမရှိရင်လည်းရအောင်ရှာပါ။ရှာမရဘူးဆိုရင်တော့အခြားအစီအံကိုသွားပြောင်းလဲလှုပ်ဆောင်ပါ။ဒီအစီအံတော့မဖြစ်မနေဖျောက်နိုင်အစိံရံကိုသုံးပြုပေးရပါမယ်။ အစိမ်းရောင်မရလို့ရိုးရိုးဖျောက်နိုင်ကိုသုံးမယ်ဆိုရင်လေဆော့ပန်အစိမ်းနဲ့စေးချဲ့ပြီးမှတုံးပြုတ်သေးချင်ပါတယ်ပြီးရင်ဒီ round တစ်စိတ်ကလေးကိုဖျောက်နိုင်ပေါ်မှာရေးထွင်းပါဒါမှမဟုတ်စက်ကူအဖြူတရွက်ပေါ်မှာဆော့ပန်အစိမ်းနဲ့ရေးပြီးတော့ဖျောက်နိုင်မှာပတ်ပေးလိုက်ရင်လည်းရပါတယ်ပြီးရင်အဲ့ဒီဖျောက်နိုင်ကိုမီးထွန်ပေးရမှာဖြစ်ပါတယ်ဒီအစီရင်ကိုဘယ်နည်းဖြစ်ဖြစ်လာဆန်းရက်တွေထဲမှာလှုပ်ပေးရတယ်လို့ဆိုပါတယ်ငွေကြည့်လက်လာဘာတွေကိုဝင်စီတက်ပြီးတော့ မြင်းမြန်စီတဲ့စွားနဲ့ကျော်ဝချမ်းသာမှုကိုပေးစွားနိုင်တယ်လို့ဆိုပါတယ်လောက်ရတာလဲလွယ်ကူတဲ့အတွက်ကျွန်တော်ဆိုရင်ရနနာဒီဗန်ဖျောင်းနိုင်နေစီရင်မဲ့အဆာဒီနီးလန်းကိုပဲဘဝမှာမကြခဏတော့ပြုတ်ခဲ့ဘူးပါတယ်ထူးထူးခြားခြားလဲအစွမ်းပြပါတယ်ဒီတော့စိတ်ဝင်စားရင်လက်တွေ့ဆန်းကြည့်ကြပါဗျာကဲအားလုံးပဲအဆင်ပြေကြပါစေ